Hello မင်္ဂလာပါ I'm page ကနေပြန်လေးကြိုဆိုလိုက်ပါတယ်ဗီဒီယိုမြဲတာတော့ကြာသွားရင်เนาะအဲ့တော့ဒီနေ့ဝင်မြပေးမဲ့အကြောင်းအရာလေးကတော့ကျွန်မကိုအမြဲတမ်းမေးနေကြဖြစ်တဲ့ကလေးကိုစာအုပ်ချစ်တတ်အောင်စာအုပ်ဖတ်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးပေါ့เนาะကျွန်မလူဖြစ်နေတဲ့ဟာလေးကိုဝင်မြပေးတော့ပါမယ်အဲ့ဆိုနံပါတ်1စာလိုက်ရအောင်เนาะကလေးကိုဘယ်အချိန်ကနေစာအုပ်ဖတ်ပြမှာလဲကျွန်မကတော့အရင်တုန်းကရေးဘူးလို့ပါပဲကျွန်မဘိုက်မှာကလေးကဖတ်တာပေါ့เนาะဘိုက်မှာကလေးဖတ်တဲ့အခါမှာသူချိုးကမေးကြတယ်ပေါ့နော်တိုးတိုးလေးဖတ်ရမှာလားကြဲကြဲလေးဖတ်ရမှာလားဘယ်လိုဖတ်ရမှာလဲလို့မေးကြတယ်ဒါကတော့ကိစ္စမရှိဘူးဘိုက်ကြီးရဲ့ချိန်ဆိုတော့ပေါ့နော်တိုးတိုးလေးပဲဖတ်ဘယ်လိုပဲဖတ်ကိုယ့်ရဲ့အသွေးထဲမှာပဲဖတ်လို့ရတယ်ဒါပေမဲ့ကျမကျတော့စာအုပ်ဖတ်တဲ့အခါမှာဘယ်လိုဖတ်ခဲ့လဲဆိုလို့ရှိရင်ဘိုက်မှာမှနည်းနည်းအတန်မတိုးမကျယ်လေးနဲ့ဖတ်ခဲ့ပြီးမှဘယ်လိုပြောမှလဲဒီအတန်ထွက်စကလုံးဒီစာဖတ်တယ်ဆိုရင်စာဖတ်တာဒီတိုင်းဖတ်တာမဟုတ်ဘဲနဲ့အတန်အနေအမြင့်ပေါ့နော်အဲ့လိုမျိုးလေးတုံးပြီးမှကျမဖတ်ဖြစ်ပါတယ်လို့အဲ့ဒါတော့ဘိုက်မှာဖတ်တဲ့ချိန်ပေါ့နော်ဘိုက်မှာဖတ်တာအဲ့လောက်ဘယ်လိုမှလဲတခြားနီးတွေဆိုတာထက်ပေါ့နော်ကျမကြတော့အတန်ထွက်ပြီးမှဖတ်တယ်ပေါ့နော်အဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ခုကကျတော့ကလေးမွေးလာတဲ့အခါမှာဘယ်ရွယ်ကနေစပြီးမှစာအုပ်ဖတ်ပြပြီးလို့ရလဲဆိုတော့မွေးကလေးနဲ့ဖတ်ပြပြီးလို့ရပါတယ်ဥမာသူအိယာခဏနိုးတဲ့ချိန်ဆိုရင်ကျမတို့ flash cuts ပေါ့နော်ကျမတို့ဒီအဖြူမဲကတ်တွေပြပြီးလို့ရတယ်ပေါ့နော်စာဖတ်ပြရဆိုတော့အဲ့ဒီကတ်ကလေးပြပေးရပါတော့သူရဲ့အမြင်အာရုံတိုးတက်အောင်ပေါ့နော်အဲ့လေးတွေကိုကျမတို့3လအထိပြပြီးလို့ရတယ်ပြီးတော့မဟုတ်ဘူးသူနည်းနည်းအားနေတယ်ဘလို့လုပ်ရင်ကောင်းမလဲဥမာသူမြင်တော့မမြင်ရသေးဘူးဒါပေမဲ့တိတ်လည်းမကြားရသေးဘူးကျမဒါမဲ့စာဖတ်ပြပါတယ်ကလေးပုံပြင်လေးရှိရဲသူနဲ့အတူဘေးနားမှာလဲပြန်စာအုပ်လေးဖွင့်ပြီးမှပေါ့နော်အဲ့လိုမျိုးလေးလန်ပြတယ်ဖတ်ပြတယ်ပြီးစကားပြောတယ်ဆိုလို့ရှိရင်လည်းအဲ့လိုဖတ်ပြမဟုတ်ပဲနဲ့အတန်ခုနကပြောတယ်လို့ပေါ့နော်အနိအမြင့်ပေါ့နော်ကြည့်ပါဦးဘာတူလဲတကားလေးဖွင့်လိုက်ပါဦးအဲ့လိုပေါ့နော်အတန်အနိအမြင့်နဲ့အဲ့လိုမျိုးလဲသူကမှဖတ်ပြပါတယ်လို့နောက်တစ်ချက်ကကျတော့မေကျမကိုမေးရဲ့ရှိရပေါ့နော်ဘာလဲဆိုတော့စာအုပ်ဖတ်တဲ့အခါမှာကလေးရဲ့စာအုပ်ကိုဆွဲတယ်၊ကြိုက်တယ်ဖြဲတယ်အဲ့ဒါကဖြစ်တတ်ပါတယ်ပြီးတော့လုတ်ခွင့်ပြုပါသူတို့လုတ်ဘယ်လိုပြောမှလဲထိခွင့်ပြုပါပေါ့နော်ဟာသိတာပဲထိခွင့်ပြုပါပေါ့နော်ဘယ်လိုပြောရမလဲကျမတို့စာအုပ်ကိုသူစာအုပ်ဖွင့်တယ်ကျမတို့စာအုပ်ဖွင့်လိုက်တယ်ပေါ့နော်ဖွင့်တဲ့အခါမှာသူကကင်ချင်တယ်ဘာလို့ဆိုသူအယောင်စုံလေးတွေတွေ့တယ်မျိုးစုံလေးတွေတွေ့တယ်သူကစိတ်ဝင်စားအဲ့တော့ကင်ချင်တယ်ထိချင်တယ်ဘယ်လိုပြောမှလဲစိတ်ဝင်စားတယ်ဘာလို့ချင်းချင်းထိခွင့်ပေးလိုက်ကင်ခွင့်ပေးလိုက်ထိခွင့်ကန်ခွင့်မရတဲ့အခါမှာသူကကင်မှဆွဲဖြဲတယ်ပေါ့နော်အဲ့လိုမျိုးလူတာပေါ့အဲ့လိုပုံစံဖြစ်လာတာပေါ့နော်ထိခွင့်ကန်ခွင့်ပေးတဲ့အခါဆိုသူကအဲ့လိုမျိုးကျေနပ်သွားတယ်သူတို့မဆွဲဖြဲတော့မလူတော့ပေါ့နော်အဲကြောင့်မို့သူတို့ကင်ချင်တဲ့အခါဆိုကင်ခိုင်းလိုက်ထိခိုင်းလိုက်တကယ်လို့သူကအဲ့ဒါမှအားမရဘူးဆွဲဖြဲတော့မယ်ဆိုလို့ရှိရင်သူတို့တိချာလေးရှင်းပြအဲ့လိုလို့မရဘူးစာအုပ်ကဖြဲလို့မရဘူးဒါပေမဲ့စိတ်မပူပါနဲ့ဖြဲပါတယ်ကျမသားလည်းဖြဲပါတယ်အဲ့တော့ကိစ္စမရှိဘူးစာအုပ်ကိုချစ်ဖို့တင်ဖို့ဒီလိုချစ်အောင်တင်တဲ့အခါမှာပေါ့နော်နည်းနည်းလေးတော့ပေါ့နော်သူတို့စူးစမ်းနေတဲ့လူဆွဲဖြဲတယ်ဆွဲကြိုက်တာလေးလို့ရှိပါတယ်ဒါပေမဲ့ကိစ္စမရှိပါဘူးရှေ့ဆက်ပြီးမှဖတ်ပြပါပေါ့နော်ပြန်နောက်ဆုံးတစ်ချက်ကကြတော့ဗာလဲဆိုလို့ရှိရင်ကျမသားလေးစာအုပ်ကြိုက်တယ်ပေါ့နော်ဒီလိုစာအုပ်ကြိုက်အောင်တင်နေဆိုတာကကျမကငငယ်ကကနေသူကိုပစ္စည်းတွေကနေကျမအမြဲတမ်းဖတ်ပြတယ်၊ကင်ပြတယ်ပြီးတော့အမြဲထိတွေ့ပြတဲ့အတွက်ကြောင့်မို့လို့သူကစာအုပ်ကိုကြိုက်တာပေါ့နော်နည်းနည်းကြီးသွားတဲ့အခါ73နှစ်ရောက်တဲ့အခါကျမှစာအုပ်ဖတ်ပါလို့ပြောလို့ရှိရင်သူကအဲ့ဒါစိတ်ဝင်စားတော့ပေါ့နော်သူတို့တကယ်ကြိုက်တဲ့စာအုပ်မှမဟုတ်ဘူးဆိုလို့ရှိရင်သူတို့စာအုပ်ရှာဖတ်ဖို့အတွက်နည်းနည်းဘယ်လိုပြောမှလဲအရင်နည်းနည်းဖိအားပေးရတယ်လို့ဖြစ်သွားတာပေါ့နော်အဲကြောင့်မို့လို့ကျမတို့အခုငငယ်လေးပဲရှိသေးတဲ့အရွယ်မှာဆိုလို့ရှိရင်စာအုပ်ဖတ်ပြပါပြီးတော့ကိုရန်ကလည်းစာအုပ်ဖတ်ပြပါကိုရန်ကလည်းစာအုပ်ဖတ်ပြပါဆိုတော့ကိုရန်ကလည်းစာအုပ်ချစ်ပါကိုရန်စာအုပ်ချစ်ပြီးစာအုပ်ကိုဖတ်ပြမှာကလေးကလည်းစာအုပ်ချစ်ပြီးစာအုပ်ဖတ်တယ်လို့ဖြစ်လာမှာပေါ့နော်ပြီးတော့ကလေးကိုစာအုပ်ဖတ်တဲ့အခါမှာထားပါလွတ်တခါလေကြလို့ရှိရင်လွတ်ထားလိုက်သူတို့လေးစာအုပ်လေးသူတို့ဖတ်သူတို့လန်ပြီးကြည်နေတဲ့အခါဆိုတော့မဆွဲနဲ့သူတို့အာယုံဆိုင်နေတဲ့အခါဆိုရင်တော့မထီးနဲ့ထားလိုက်အဲ့လိုလေးပဲထားပြီးပေါ့နော်အဲ့ဒါတော့ကျွန်မအခုလုပ်ပေးနေကြအကြောင်းအရာလေးတွေပါနောက်ဆုံးအချက်ကကျတော့ဗာလဲဆိုလို့ရှိရင်ကျွန်မတို့အသက်အရွယ်လိုက်ထုတ်ထားတဲ့စာအုပ်လေးရှိရပေါ့နော်ကျမဆိုလို့ရှိရင်မနုနီကန်ဝဟာတွေဖတ်တယ်ပြီးလို့ရှိရင်တခြားကျမစီမှာလက်ဆောင်လာပေးရစာအုပ်လေးရှိရပေါ့နော်အဲ့လိုစာအုပ်လေးဆိုလို့ရှိရင်ကျမဖတ်ဖြစ်တယ်ကျမလည်းဖတ်တယ်စာအုပ်ကိုကတ်တွန်းစာအုပ်ကိုဖတ်တဲ့အခါပေါ့နော်ကတ်တွန်းဆိုတာတဲ့ဒီကလေးတွေအတွက်ကိုစာအုပ်ဖတ်ပြတဲ့အခါမှာဒီတိုင်းမဖတ်ပဲနဲ့အရင်ဆုံးကိုအရင်ဖတ်တယ်ကိုအရင်ဖတ်ပြီးမှဒီဘယ်နေရာလေးမှာဘယ်လိုလေးဖတ်ပြရင်ကောင်းမယ်ဘယ်နေရာလေးမှာဘယ်လိုလေးရှင်းပြရင်ကောင်းမယ်ဘာလို့အရင်ဖတ်လိုက်တယ်ဖတ်ပြီးမှကလေးနဲ့အတူဖတ်တယ်ပေါ့နော်အဲ့လိုချင်းကြလို့ရှိရင်ကိုကကြောင်တောင်ဖြစ်တော့ပေါ့နော်အဲ့ဒါတစ်ချက်လဲလက်ကြည့်ထားမှကျမလုပ်တဲ့ချက်ပေါ့နော်အဲ့လေးတွေကိုမီတို့ဝင်ရလဲ